ပါပါခင်ဗျာအခုချိန်အားစာပြီး2024ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မနက်ခင်းပြည်တွင်သတင်းတင်ပြပေးပါရောင်းမယ်ပထမအုံးဆုံးအနေနဲ့နောက်ဆုံးသိမ့်ပိုက်တိုက်ပွဲလေးကိုဆင်နွှဲမဲ့အချိန်မှာပြည်သူလူထုများအားစိတ်ပါဝင်ပေးကြဖို့ပြည်တော်စုဝင်ကြီးဒေါက်တာဇော်ဝေစုတိုက်တွန်းလိုက်တဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်။နောက်ဆုံးသိမ့်ပိုက်တိုက်ပွဲလေးဆင်နွှဲမဲ့အချိန်မှာပြည်သူလူထုများအင်လိုက်အလိုက်ပါဝင်ပေးဖို့ဖေဖော်ဝါရီလ၄ရက်နေ့မှစတင်တဲ့နေပြည်တော်သိမ့်ပိုက်အွန်လိုင်း site campaign ခမ်းနာမှာပြည်တော်စုဝင်ကြီးဒေါက်တာဇော်ဝေစုကပြောကြားခဲ့ပါတယ်။ အခုချိန်ဟာနောက်ဆုံးတိမ်ပိုက်တဲ့တိုက်ပွဲတွေပုံမှုဆင်နှဲมาဖြစ်ပါတယ်ပုံမှုပြီးတော့အားဆိုင်ဖို့လဲလို့มาဖြစ်ပါတယ်အားလုံးရဲ့စူးစိမှုတွေညှို့မှုတွေစွမ်းရည်တွေပေါင်းပြီးတော့ အစိုးရကတိုက်ပွဲဆင်နွှဲကြမှာဖြစ်ပါတယ်။ဒါသိတ်ကိုအရေးကြီးပါတယ်။ဒါကြောင့်ပြည်တွင်းပြည်ပကပြည်သူများကိုတိုက်တွန်းလိုပါတယ်။ဒီအချိန်မှာအစောင့်အုံပါဝင်ရမယ့်အချိန်ဖြစ်ပါတယ်။ဒီအချိန်မှာမမိတ်မတုံအားစိုက်ရမယ့်အချိန်လည်းဖြစ်ပါတယ်လို့ဝန်ကြီးကပြောကြားခဲ့ပါတယ်။ဒါအပြင်နိုင်ငံတကာအတိုင်းအဝန်မှစစ်ကောင်စီရှုံ့နှောက်မှုကိုသိရှိနေပြီးအတွင်ကူပြောင်းရေးကာလအချိန်၄စီမံမှုကအမျိုးသားညီညွတ်ရေးအစိုးရထံကြိုတင်မေးမြန်းနေပြီလို့ဝန်ကြီးကထပ်လောင်းဆိုထားပါတယ်ခင်ဗျာ။ ဆလတ်တင်ပြပေးမှာကတော့မြို့သားညီညီရေးဆိုရလူခွင့်ရေးဆိုင်ရာဝင်ကြီးဦးအောင်မျိုးမင်းနဲ့တောင်ကိုရီးယားနိုင်ငံရောက်뇌우인အားစုများတွေ့ဆုံတဲ့တဲ့အနေနဲ့ဖြစ်ပါပါတယ်။မြို့သားညီညီရေးဆိုရလူခွင့်ရေးဆိုင်ရာဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းနဲ့တောင်ကိုရီးယားနိုင်ငံရောက်뇌우인အားစုများတွေ့ဆုံပွဲကိုဘူဆန်မြို့မှာ2024ခုနှစ်ဖေဖော်ဝါရီလ၄ရက်နေ့မွန်းလွဲ3နာရီမှ5နာရီထိကျင်းပခဲ့ပါတယ်။တွေ့ဆုံပွဲသူဘူဆန်၊ဂင်မဲ၊တဲဝူးနဲ့ အခြားမြို့များမှာတော်လိုင်းအင်အားစုများတက်ရောက်ခဲ့ပြီးတကြဆာမင်းမြန်ဆွနေခဲ့ကြပြီးနောက်ပြည်တော်စုဝင်ကြီးကပြန်လည်ဖြစ်ကြခဲ့ပါဗတ်ေဆောင်ဘွဲမှာကိုဇလဲဦးရနိုင်ထွန်လဲမိဂွန်မျိုးကိုဝင်ရောက်ဖြည့်ဆွခဲ့ပြီးဘူဆန်ဘူတာယောက်ရှိမှပြုလုပ်တဲ့စာနာပြဝဲတို့ဝင်ကြီးဦးအောင်မျိုးမင်းတက်ရောက်၍မိဂွန်ပြောကြခဲ့ပါရခင်ဗျာ ຫນွေ ụ ໂດလာອີມາផັດຊစ်ສະນິດ ᱪᱷᱚᱠ ູ ᱪᱷᱚ ງ ᱧ ໃຫຍ່ရမယ်လို့ ᱩᱢᱤ ງ្គຸນໄນပြောလိုက်တဲ့ຕະດင်းကိုຕင်ပြပေးသွားပါ့ ோம் ແມະຫນွေ ụ ໂດလာອີມາផັດຊစ်ສະນິດກະ ᱪᱷᱚᱠ ູ ᱪᱷᱚ ງ ᱧ ໃຫຍ່ရမယ်လို့88မျိုးဆက်ຈောင်းသားກອງສອງ ᱩᱢᱤ ງ្គຸນໄນກະເຟວໍຣິດ4 years ນີ້ມາຈင်းပါແດ່ໄດ້ປີတော့3ປາຍອໍລະໄຊແຄມເປນຂັ້ນຫນ້າມາປョຈາກໃຫ້ລາဖြစ်ပါແດ່ອະຄຸໄຈມາຍ Е ຈີຊົງກະຫນີຈາກບໍ່ဖြစ်ပါແດ່ຕེ་ຈາລາກະພັດຊິດໂຕເ go ອະມິດພັດແມະ ပါစစ်စနစ်ကချုပ်ကိုချုပ်ငင်းရမယ်။ကြံတဲ့ Federal Democracy ကိစ္စတွေမှာလည်းကျွန်တော်တို့ဝင်ပြီးသားဖြစ်ပါတယ်။အဲဒီတော့ဒီနေ့ဒီချိန်ဟာပြည်သူလူထုထောက်ခံမှုလို့ပြောကြပါ့မယ်။ဘယ်အရာကအရေးကြီးလဲဆိုတာပြည်သူလူထုကတော်တော်ကိုနားလဲလာပါပြီ။တော်လိုက်ရေးပါလဲဝါလာကြပါပြီ။ဒါကောင်းပါတယ်လို့ဆိုထားပါတယ်။လက်ရှိမှာအကြံဖက်စစ်တပ်ဟာရန်ကုန်မန္တလေးနဲ့ညစ်ပြီးတော်မျိုးများကိုသအောင်မနိုင်တော့ဘူး။ကြံနေရအများစုမှာတန့်ဖြတ်ချက်နိုင်တဲ့အခြေအနေရှိတော့ဘူးလို့သိရှိရပါတယ်ခင်ဗျာ။ ရှမ်းပြည်နယ်အထူးဒေသတင်မတရားရစီတူများနဲ့သူရဲကောင်းမိသားစုဝင်များကိုထောက်ပံ့ငွေများပေးအပ်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါဦးမယ်။ နေတေကူအကြောအနည်းနဲ့ဒံရယာအစစ်သူတွေနဲ့သူရဲကောင်းမိသားစုဝင်တွေကိုထောက်ပံ့ငွေများပေးအပ်ခဲ့တယ်လို့ကိုကန့်တမရွန် MNDA က January လ4ရက်နေ့မှာထုတ်ပြန်ထားပါဗျ။အဆိုပါထောက်ပံ့ငွေပေးအပ်ပွဲကိုကိုကန့်ခန့်အဥချုပ်ရေးကမ်းမမှာ February လ3ရက်နေ့ကကျင်းပခဲ့တာဖြစ်ပြီးအထူးဒေသအမှုဆောင်အဖွဲ့ကသူရဲကောင်းစစ်သည်မိသားစုဝင်တွေနဲ့ဒံရယာစစ်သည်မိသားစုဝင်များတွေဆုံကလက်ဆောင်ပစ္စည်းတွေနဲ့ထောက်ပံ့ငွေတွေပေးအပ်ခဲ့တယ်လို့သိရှိရပါဗျ။အဆိုပါအခမ်းအနားမှာကိုကန့်တမရွန်နိုင်ငံရေးမှူးချင်ရှင်က တိတုံညာနှစ်ခုစစ်စစ်အောင်းမြတ်မှုအတီးအပွင့်များအကြောင်းမိတ်ဆက်ပြောကြားခဲ့တယ်လို့လည်းသိရှိရပါဗျာဒါအပြင်တိတုံညာနှစ်ခုစစ်စစ်ရည်မှာကြဆုံးခဲ့ရတဲ့သူရဲကောင်းစစ်တီများကိုလည်းသာဝရသူရဲကောင်းများအပြင်မှတ်တမ်းတင်ထားမှာဖြစ်ပြီး၎င်းတို့ရဲ့မိသားစုဝင်တွေကိုလည်းမေ့လျော့ထားမှာမဟုတ်ဘူးလို့ MNDA နိုင်ငံရေးမှုကပြောကြားခဲ့တယ်လို့သိရှိရပါတယ်အထူးဒေသအုပ်ချုပ်ရေးအဖွဲ့ဒူအော့ကထာလီလောက်ပေါကလည်းသူရဲကောင်းတို့ရဲ့နောက်ကွယ်မှာစိတ်ဓာတ်မာကြောတဲ့မိသားစုဝင်တွေကိုစီရှိကြပါဗျာလူမျိုးစုဌာနူညီများခွင့်တွေအတွက်ကြဆုံးခဲ့တဲ့သူရဲကောင်းစစ်တီတွေကိုစံနမူနာထားပြီးလူတိုင်းကျင့်ကြံတဲ့ ပါတယ်အထုဌေတာတက်ပြည်သူတွေဟာသူရဲကောင်းတို့ရဲ့ပေးဆပ်မှုကိုထာဝရအမှတ်ရနေမှာဖြစ်ပြီးမေ့လျော့သွားမှာမဟုတ်ဘူးလို့လည်းပြောကြခဲ့ပါတယ်။အဲဒီနောက်အထုဌေတာအမှုဆောင်ဘွေဟာလောက်ကင်မြို့ကအိုင်မင်စေယုံမှာစေကူတာမှုခံယူနေကြတဲ့ဒရန်ရစစ်သူတွေကိုတွေ့ဆုံအားပေးကလက်ဆောင်ပစ္စည်းတွေထောက်ပံ့ငွေတွေပေးအပ်ခဲ့တယ်လို့သိရှိရပါတယ်။၂၀၀၉ခုနှစ်ဩဂတ်လကစတင်ပြီးစေအုပ်စုလက်အောက်ခံ၁၄မြစ်တာခြောက်ရောက်ခဲ့ရတဲ့ကူကန်ဒေတာတခုလုံးကို၂၀၂၄ခုနှစ်ဇန်နဝါရီလ၅ရက်နေ့မှာကူကန်တပ် MNDA ကပြန်လည်တက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါဗျာခင်ဗျာ။ အခုတင်ပြခဲ့တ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 ွေကိုရောရေဒီယိုအငကြီးတဲ့တဲ့တော့မင်းဒီရန်ကိုခန့်တဲ့မင်းစစ်သူတို့ကပြေးပို့လာတာဖြစ်ပါတယ်ကျွန်တော်စောတဲလူနေပါ